ကျွန်တော်နဲ့အရင်တော့ဟိုအလုပ်တူတူလုပ်ခဲ့ဘူးတဲ့ပွဲတူတူကားခဲ့ဘူးတဲ့မတယောက်ကသူဒီဒလဘမှာနေတာပေါ့နော်မညူပြားဆိုတော့မဲ့ပေးပြီပေါ့အဲ့အမကနေပြီးတော့ဒီကလေးလေးရဲ့အခက်အခဲကိုမြင်တော့သူလည်းစိတ်မကောင်းဘူးတဲ့ပုံရိုက်နေနေတယ်ကျွန်တော်ငိုပြီးပြောကိုမိုးစက်ရဲ့ကူညီပေးပါဦးနဲ့အဲ့ဒီကလေးလေးကိုတဲ့နေအောင်အဲ့ဒါဆိုကျွန်တော်လာကြည့်ပေးမယ်ကျွန်တော်ဒီဘက်မ
ကလေးလေးကိုမပြုံးတော့ပြုံးကလေးလေးကိုမြင်တော့တကယ်စိတ်မကောင်းဝမ်းလဲဝမ်းနေတယ်ဩဘာဖြစ်ဖြစ်စောက်ဟိုအဖောက်မပါဘူးပေါ့နော်သူမှဒီဘိုက်ကလေးကလည်းဖောက်ထားတာဆိုမြင်ရတကယ်စိတ်မကောင်းတော့ကျွန်တော်အရင်တော့ဆိုရင်ကျွန်တော်အလူငွေကိုဟိုပါဇက်နဲ့အရင်လူထားတယ်တချို့အလူခံနေဟာတယ်ဆိုကျွန်တော်ဒီကလေးလေးကြာကျွန်တော်မနေနိုင်တော့ကျွန်တော်ချိန်မှာပါတယ်9000အရင်ပေးခဲ့လိုက်ရောအမားလို့စေကမ်းမပြခင်မအားတော့၃ဘူးပေါ့နော်9000အရင်ကျွန်တော်အလူခံကြည့်မယ်ဗျာရတော့လဲရသလောက်ပေါ့လို့မရလဲမပူနဲ့လို့ကျွန်တော်မရှိရှိအောင်ကျွန်တော်ရှာဖွေပြီးကျွန်တော်ခွဲစိတ်ပြီးမယ်လို့နှစ်ကြိမ်ရုံကောင်းတဲ့အထိကျွန်တော်အဲ့လိုအာမခံပေးလိုက်တာပေါ့နော်အဲ့ဒါနဲ့ပဲကျွန်တော်ကလေးနဲ့စုံခဲ့ရတာပေါ့တိုင်းတာကတော့ကျွန်တော်မှန်းထားတာပေါ့နော်နှစ်ကြိမ်ကျွန်တော်10သိန်းလောက်တော့ရအောင်အလူခံကြည့်မယ်လို့တကယ်တော့10သိန်းဆိုပြောရတာလိုပဲတကယ်ကအလူခံတဲ့ကံမှာတော့ခက်ခဲပါတယ်ခက်ခဲပါလို့ဘလူတွေလောက်ရလဲဆိုတော့တခြားကလေးရဲ့ပုံတွေကိုတခြားလူတွေ copy ယူပြီးတော့အလူခံရမှာလဲဆိုရင်လည်းကျွန်တော်မိသားစုနဲ့တိုင်ပင်နေသူတို့မျက်နှာလေးတွေအောင်ကျွန်တော်အစအုပ်ထားပေးတာအဲ့တော့ကျွန်တော်ကိုယ်တိုင်တယောက်တည်းပဲအလူခံတာ3-4ရက်အတွင်းမှာကျွန်တော်မိတ်ဆွေအားလုံးတိတဲ့လူတွေမတိတဲ့လူတွေဝိုင်းလှူဒန်းကြတာ10သိန်းကျော်လောက်ရခဲ့ပါတယ်အဲ့ဒီ10သိန်းကျော်ရတဲ့ဥစ္စာကိုဒါကျွန်တော်ကဒါပွင့်လင်းပြောင်းသူတို့လက်ထဲကိုတော့မပေးသေးဘူးသူတို့ကိုလည်းတိုင်ပင်ထားတယ်ပေါ့နော်ကျွန်တော်ကလေးရဲ့ပထမအချိန်ဒုတိယအချိန်နှစ်ချိန်လုံးကိုကျွန်တော်ကိုယ်တိုင်ငွေကြိုင်ပြီးတော့ကျွန်တော်ဖြည့်ရှင်းပေးမယ်လိုအပ်ရင်လည်းကျွန်တော်ကိုယ်တိုင်စိုက်ထုတ်ပြီးတော့မရရအောင်ရှာဖွေပြီးကျွန်တော်လုပ်ပေးမယ်ပိုခဲ့ရင်လည်းအမတို့မိသားစုအနာဂတ်အတွက်အဆင်ပြေအောင်ကျွန်တော်လုပ်ပေးမယ်ဆိုပြီးတော့ကျွန်တော်ပြောထားပါတယ်သူတို့လည်းဟုတ်ကဲ့ဟိုကတနေ့ခုနေနေ့ဟိုက3:45မိနစ်ကမွေးတော့ပေါ့နော်ဒီနေ့တနေ့ခုနေနေ့3:45မွေးတော့မနက်ပိုင်းကျတော့ခရီးရချီးပါတော့ဒွေးစီလေးကနေပြီးတော့ဒီမသင်ထွက်တယ်ပေါ့နော်ชี้ได้ป่ะเนาะก็อ่ะแหละโหรู้สิอ่ะบาลูชี้ป่ะแหละไม่ดีป่ะเนาะกูแลดีเคสอ่ะดีฤษาอูจ้าพุหน้าว่าราชื่อดิไม่มีบูไม่ตื่นบูดิไม่มีบูไม่ตื่นบูสุดแล้วตะเน้นน่ะนี่จ๋าแล้วจ๋าวะญาติพี่หวังให้ลาบ่าวจี้บ่าวคลีอ่ะเพิ่มบ่าวไม่ป่าวล่ะไม่ดีอูสุดแล้วจี้เลยได้เฉยๆแล้วคลีอ่ะเพิ่มบ่าวไม่ป่าวเพิ่มบ่าวแล้วไม่ป่าวแล้วไม่ป่าวอาจินตีတော့ไอ้อนาซี้อูมาซี้อูมาหลุดได้ญาติอาม่าเดียวป่ะเนาะลาစေဟုံသွားပြမယ်ဆိုတော့စေဟုံသွားမရမယ်ဆိုပြီးတော့အရ20နှစ်ရမွေးတယ်ပေါ့21ရနေကြတော့သူကစေဟုံတက်ကတယ်ချက်ချင်းတက်က22ရနေကြတော့သူကခွဲကန်းနဲ့ဝင်ရမယ်ဆိုတော့ညီမတို့မှပတ်စံမရှိဘူးလေပတ်စံမရှိတော့အဲ့အကိုတွေကပတ်စံထုတ်ပေးတယ်ပေါ့ပတ်စံ5000ထုတ်ပေးလေသွားတဲ့နေ့ရတော့လည်း5000ထုတ်ပေးလေပေါ့5000ထုတ်ပေးတာဟိုရောက်တော့ဟိုအဝဲဒီဟာဝန်းအဲ့ပတ်စံမလောက်ဘူးပေါ့နော်မလောက်တော့အင်္ဂါနေ့ကြလို့ရှိရင်တနင်္လာနေ့ကစေဟုံတက်ကအင်္ဂါနေ့ကြတော့ခွဲရမှာပေါ့နော်ခွဲရမယ်ဆိုတော့အင်္ဂါနေ့ကျတော့ခွဲတော့လဲပက်ဆန်အဲ5000ထပ်ပေးလေညီမကမီးတဲ့နဲ့မှအဲ့နေ့မှ3ရက်ပဲရတယ်ခွဲကန်းနဲ့ဝင်တော့3ရက်ပဲရသေးတယ်ခွဲကန်းတော့မှဘာမှစိတ်မပူနဲ့ခလေးရဒီအချိန်ပြီးရတာခလေးအတွက်ကောင်းတယ်ပေါ့နော်ဆိုပြီးတော့အဲ့ဒါအမေတွေကလည်းအမေကစောင့်မေးတယ်ပေါ့ညီမကအမေကစောင့်မေးတယ်စောင့်မေးပြီးခလေးက5ရက်နေ့ဗုဒ္ဓဘူးနေ့လဲကြာလဲကြာရောဟိုသူတို့အင်္ဂါနေ့ကျတော့ခွဲလိုက်တယ်အင်္ဂါနေ့ခွဲပြီးတော့ခွဲခွဲကြည့်မယ်သူကပိုးသက်ခမ်းနဲ့ထည့်လိုက်ကြာတာပရိနေကြတော့မအေးလိုက်ကမယ်လို့ဆိုညီမ6ရက်ပဲရသေးမီးတော့မထွက်သေးပေါ့နော်အာဆေးရောညီမလိုက်သွားရတယ်ပေါ့လိုက်လဲလိုက်သွားဟိုရောက်တော့ခလေးကိုအဲ့ဘိုက်စီးလေးနဲ့ပေါ့နော်ဘိုက်စီးလေးနဲ့တွေ့တော့ခလေးရဲ့ဘိုက်ပြင်ကဆရာမတွေကလည်းကောင်းပါလေခလေးရဲ့ဘိုက်ပြင်လေးကညိုမဲ့ပြီးတော့အထက်ကဦးလေးတွေကဆာမြင်ရတယ်ပေါ့မြင်ရညီမလည်းစိတ်ထဲမှာမကောင်းပေါ့နော်ညိတ်လေးဘိုးဘွားကကြားတယ်ပေါ့ကြတော့အဲ့မှာဖတ်လို့မှမရနော်အစာစားရတယ်အစာဟိုနေ့မပြည့်တော့လေခလေးရလည်းဟိုမသိပကံလုံးလေးလောက်ပဲရှိရပေါ့ခလေးရလည်း노တစက်မှညီမ노မဝင်လိုက်ဘူးလေဝင်မန်းနဲ့ဆေးုံရောက်သွားတာဆိုတော့အဲ့အဲ့မှာလေဟိုဟိုအဲ့ကဆရာမတွေကလည်းကောင်းပါတယ်ညီမတို့မှမရှိဘူးဆိုတော့ထမင်းအစာပေးပါတယ်အဲ့ဆေးုံကပထမအချိန်လုံးကသူတို့ခွဲစိတ်တော့2သိန်းခွဲ3သိန်းဝန်းကျင်လောက်တော့ရှိမယ်လို့ပြောတယ်ပေါ့နော်သူကဒါတော့ဟဲပင်ဆေးုံမှလားမသိဘူးဟုတ်ကဲ့အရန်ဈေးကြီးကတော့မရှိဘူးဗျလူကတန်းရတာလောက်ပဲရှိတာ
ซีไม่จีอยู่ตัวต่อจนเราไม่ช่วยด้วยซีดิมีอะไรสิเต็มอ่ะก็เลี้ยงก็แต่พวกนี้มีด้วยช่วยด้วยจะปุ๊บจนเราอ่ะที่ไปมาตุกัดอ่ะพาขอเลยมันติดอะไรไปซีเลยแล้วมันติดตู้อ้วนนี่ไปกันนี่เผาถ่ายอะไรอ่ะเลี้ยงแต่เออแต่ทำไมมาถ่ายเลี้ยงเราขนาดกันเนี่ยเราจะนอนหูตัวนี้เอาไว้แค่ไหนตู้มีอะไรไว้ถ่ายลูกแต่คู่เปล่าง่ายอะไรมันติดเช่าอย่างมีอะไรไว้ถ่ายลูก ไปเนี่ยไปเกลี่ยอะไรดีเลยดาลีทุเรศีลีเนี่ยบ้านเนี่ยตัวเจ้าเนาะแต่เจ้าเนี่ยตรงเจ้าตัวรู้กองงงมุมท้ายเนี่ยตัวเจ้าเนาะงานเดินยาวดอมแมนฮะเออเจ้าเนาะหน้าเจ้าเจ้าเนาะเสด็จแมนฮะเราบ่เนาะเออแต่ได้ดาลีตะคู่เราเจ้าเจ้าเขยเลยบ่แต่ไม่เจ้าได้ใช่ไหมเลยเจ้าเนาะลิงานเนี่ยยาวดับเพี้ยเลยตัวบุเช่นเช่นไอ้เด็กลุงวิ่งเท้าอ่ะวิ่งขมิ้นฟงนั่นมาเด็กบุเจ้าเนาะเพี้ยไรเพี้ยไรบีโร่ที่
ตะลาตะคาเนาะเสียอย่างเปลี่ยนเชิงอ่ะดิเสียอ่ะเสียวนอ่ะบุรุษผู้นี่ก็เปลี่ยนเชิงนะบุรุษผู้นี่ก็เปลี่ยนเชิงมิแล้วบุรุษผู้นี่เชิงเนาะมาเสียวนอ่ะอเมเนี่ยคลีโหตะลาตะคาปฐมาเราอ่ะตะบัดตะคาบ่ตะบัดปี่รอตะบัดหมูเนี่ยชาเนี่ยปี่รอตะคาเปลี่ยนตัวอ่ะเลยบ่เปลี่ยนตัวอ่ะพี่รอง้าโหตะลาตะคาลาနိုင်มะล่ะเลยสอลาနိုင်มาเลยเสียอ่ะแล้วตะมี้รัว ดีตะลาใบมานี่ดาลูกสออะห่าสุโลษิตะลาตะคาโหรอลาเปี่ยงลาบาเดอเมยตาลีอ่ะต้งกาคว้ยใส่มาปี้หมี่ยวมาบ่เนาะไอ้หลุมမျိုးပြောတယ်ต้งกาคว้ยมาปี้มาสอรอโหเสียอ่ะลูกตะมี้อ่ะไม่ติโลเมดาบาลูกต้งกาปี้มาสอรอลูกกูเฉยๆคว้ยมาลาลูกสอรอเสียอ่ะไม่หุบป่าวอูละยะเช้งอยู่อ่าอ๋อมาอ่ะแต่คลีอ่ะโกไดนี่ตูว่าหัวเพียงมาบ่ไอ้หลุมမျိုးပြောတယ် ပြောတော့ညီမတို့ကလည်းပြန်လာတယ်ဗောနော်သူကယောက်ျားလေးဆိုတော့ဥရှုပ်တယ်တဲ့ဥမာကြီးတချောင်းကိုရှင်းပြီးတော့မှဒီသဟိုဘောက်ကိုဖွင့်ရမှာဗောနော်အဲ့လိုမျိုးဆရာကတော့ပြောပါအခုကျတော့ငါကလေးကိုဘယ်လိုလုပ်တာလဲဗောအခုဒီဒီမာလေးဒီဘက်ကအဲ့ကလေးဖောက်တာဖောက်တာဟုတ်တယ်အဲ့အိမ်ပါပဲအဲ့ဒါလို့ဟုတ်ပဲအိမ်ပါပဲအဲ့ဒါလို့ပါဒါလေးဒီအမြဲလေးပြီ อะไรนี่เนเน่ไปอ่ะอะไรนี่แหละเสียยะตะคาแล้วจ้ะတော့ညိုညိုညင်းညင်းလေးဖြစ်သွားလို့ရှိရင်လွတ်ပြက်ကြတယ်ပေါ့ဆေးရုံမှာကြတော့အဲ့ဒါတခု 600 ပေါ့ဒါဒီမှာချုပ်ခိုင်းတာပေါ့နော်